Singapore Nangama Daigaban, Jotana Jinjin to a Daigaban Ani, Kane Pakona, Yantata, Daigaban Plaster, Kankashin to a Daigaban Apsu, Lutambo Nazoi, Yungchimu, Yashinibari, Najian Nazan, Daigaban. မင်္ဂလာပါရှင်နေ့လည်ခင်အထိရရှိထားသမျှပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးကြပါမယ်။လာရောက်လေပတ်သူများလုံးလို့မဟာပန်နူလာပန်းချံကိုရှာရီပိတ်လိုက်ပြီဆိုတဲ့သတင်းကိုအဦးဆုံးတင်ဆက်ပေးကြပါမယ်။ရှမ်းကုန်းမြို့လေကမဟာပန်နူလာပန်းချံကိုလာရောက်လေပတ်သူတွေများပြားလာကြောင်းဒီကနေ့ကစတင်လို့ရှာရီပိတ်လိုက်ပါပြီ။ပန်းချံကိုလာရောက်လေပတ်တဲ့သူတွေပန်းချံနာမရောင်းချတဲ့ဈေးတွေဟာကိ
ပြောပါရယ်ပန်းချံကိုယာယီပိတ်လိုက်တာဖြစ်တာကြောင့်ဘယ်နှစ်မှပဲပြန်ဖွင့်မယ်ဆိုတာကိုတော့မကျင်ညာသေးဘူးလို့ဆိုထားပါရယ်ပြီးခဲ့တဲ့ရက်ပိုင်းကမဟာပန်နူလာပန်းချံကိုလာရောက်လဲပတ်တဲ့သူတွေများပြားပြီးနှာခေါင်းစည်းမတက်ထားတာတွေပန်းချံနာကဈေးဆိုင်တွေမှာလူတွေအုံနေတာအဆရှိတဲ့တပ်ပုံတွေဟာလည်းလူမှုကွန်ရက်မှာပြန့်နှံ့ခဲ့ပါရယ်တစ်ဆက်ထဲမှာပဲအခုလိုလူစုလူဝေးဖြစ်တာဟာရောဂါကူးစက်ပြန့်နှံ့မှုကိုဖြစ်ပေါ်စေနိုင်လို့စီကံသင့်ချက်ဖို့ပြောဆိုသူတွေလည်းရှိခဲ့ပါရယ်အဲ့နောက်ဒီကနေ့ကစတင်လို့မဟာပန်နူလာပန်းချံကိုအကန့်အသတ်မရှိယာယီပိတ်လိုက်တာပါပြည်တွင်းမှာကိုဗစ်ဖြစ်ပွားမှုနှုန်းကလည်းပိုးတွေ့ရှိသူသသိန်းနီးပါးလောက်ထိရှိလာပြီးဖြစ်ပြီးဒီထဲမှာရန်ကုန်တိုင်းဟာအများဆုံးဖြစ်နေတာဖြစ်ပြီးကိုကိုကျွန်းကလွဲလို့တတိုင်းလုံးနီးပါးကလည်းစတေးတ်ဟောအမိတ်ထုတ်ထားရတဲ့အခြေအနေမှာရှိနေစေပါကိုဗစ်ကင်းစင်ကြောင်းလက်မှတ်အတုသတင်းကြောင့်လှိုင်းသားရမှာစုံစမ်းစစ်ဆေးမှုတွေစတင်နေပြီဆိုတဲ့သတင်းနဲ့ဆက်ချင်ပါတယ်။လှိုင်းသားရကနေပြီးနေရက်ပြောင်းမဲ့သူတွေကိုကိုဗစ်ကင်းကြောင်းလက်မှတ်အတုတွေလောက်ကရှောင်းချနေတယ်ဆိုတဲ့သတင်းတွေအရစုံစမ်းဖော်ထုတ်အရေးယူဖို့တိုက်တွန်းထားကြောင်းလှိုင်းသားရမြို့နယ်တိုင်းလွတ်တော်ကိုယ်စားလှယ်ဦးဝင်းမောင်ကဆိုပါတယ်။ဒီလိုသတင်းတွေကြားနေရတာဟာလဲကိုဗစ်ပထမလှိုင်းကတည်းကဖြစ်တယ်လို့ဆိုပါတယ်။ဒါကြောင့်ရဲတပ်ဖွဲ့မြို့နယ်ထွေအုပ်နဲ့ကျမရေးပိုင်းကတာဝန်ရှိသူတွေအစည်းအဝေးလုပ်ခဲ့ပြီးစုံစမ်းအရေးယူပေးဖို့တိုက်တွန်းထားတယ်လို့ဆိုပါတယ်။ကိုဗစ်ကင်းကြောင်းလက်မှတ်အတုလုပ်တာဟာပြည်သူတွေအတွက်ရောနိုင်ငံအတွက်ပါဆိုကြရှိစေနိုင်ပြီးရောဂါကူးစက်ပြန့်နှံ့မှုလည်းပိုပြီးတော့များနိုင်တယ်လို့ဦးဝင်းမောင်ကဆိုပါတယ်။မြန်မာနိုင်ငံမှာကိုဗစ်ဖြစ်ပွားရာဟာရန်ကုန်တိုင်းကအများဆုံးဖြစ်နေပြီးရန်ကုန်တိုင်းကနေရက်ပြောင်းမဲ့သူတွေဟာသက်ဆိုင်ရာနေရက်တွေမှာကွာရန်တင်းဝင်ရမှာပါ။လှိုင်းသာယာကတော့အေရဝတီတိုင်းအပြင်အခြားတိုင်းဒေသကြီးကနေအလုလာလုကြတဲ့သူတွေနေထိုင်မှုများပါတယ်။ကိုဗစ်ကင်းကြောင့်လက်မှတ်အတုကန်ဆောင်တဲ့ကုန်ကားသမားအချို့ကိုတော့ပြီးခဲ့တဲ့ရက်ပိုင်းကစစ်ဆေးရိတ်ခိတ်တွေမှာစစ်ဆေးတွေ့ရှိခဲ့တယ်လို့သိရပြီးလက်မှတ်အတုပြုလုပ်တဲ့သူတွေကိုလည်းအရေးယူထားတာတွေရှိခဲ့ပါတယ်။နိုင်ငံတကာသတင်းတွေနဲ့ဆက်ချင်ပါတယ် Home Alone ရုပ်ရှင်နှစ်30ပြည့်ကိုဂုဏ်ပြုထားတဲ့ဇာဝင်ကအိမ်ပုံတူကိတ်မုန်ကြီးရဲ့အကြောင်းကိုတင်ဆက်ပေးချင်ပါတယ်ဟောင်းအလုံးရုပ်ရှင်နှစ်30ပြည့်နှစ်ပတ်လည်ကာလကိုဂုဏ်ပြုတဲ့အနေနဲ့ရုပ်ရှင်တွေကအိမ်ကြီးပုံစံအတိုင်းပုံတူကိတ်မုန်တစ်ခုကိုဖန်တီးခဲ့တယ်လို့သိရပါတယ် Disney ကုမ္ပဏီကအခုအမှတ်တရအစီအစဉ်အတွက်နာမည်ကျော်ကိတ်မုန်ပပုဆရာမ Mitchell Weebosi ကနေပြီးတော့အခုအညီရယူခဲ့တာပါအဲ့ဒီကိတ်မုန်ကြီးဟာ Home Alone ရုပ်ရှင်တွေကတိုက်အိမ်ကြီးရဲ့ပုံစံအတိုင်းအချိုးကျအောင်လို့အနုစိတ်ဖန်တီးထားပါတယ်ပြီးတော့ရုပ်ရှင်တွေကကဏ္ဍဝင်မြောက်စဝင်ကအချိုးရဲ့ပုံရိပ်တွေကိုလည်းကိတ်မုန်ပေါ်မှာတွင်နိုင်ပါတယ်အဓိကစက်ကောင်ကလင်းငယ် Kevin သခိုးနှစ်ယောက်ဖြစ်တဲ့ Harry နဲ့ Max တို့ရဲ့ပုံစံတူအယုတ်ကလေးတွေကိုလည်းကိတ်မုန်ပေါ်မှာထည့်သွင်းပုံဖော်ထားပါတယ်1990ပြည့်နှစ်တုန်းက American Christmas စမ်းမျိုးရုပ်ရှင်တစ်ခုလည်းဖြစ်တဲ့ Home Alone ကိုရုံတင်ပြသခဲ့တာဖြစ်ပြီးတော့အောင်မြင်မှုတွေအကြီးအကျယ်ရရှိခဲ့တာပါ Macaulay Culkin, Joe Pesci, Daniel Stern တို့ဦးဆောင်ပါဝင်ထားတဲ့ရုပ်ရှင်ဟာ Christmas ကာလမှာတော့ဖောက်ထွင်းမှုကျူးလွန်ခဲ့တဲ့သခိုးနှစ်ယောက်ကို၈နှစ်အရွယ်ကလေးငယ်တဦးကနေသူ့ရဲ့နေအိမ်ကနေရီစရာနီလန်းနေနဲ့ခုခံတုံ့ပြန်မှုကိုရှိုက်ကူးထားတာလည်းဖြစ်ပါတယ်အခုနောက်ဆုံးအနေနဲ့ကတော့ဂျာမနီကဆန်တာကလော့စ်တွေစုပြေးတဲ့ပွဲမှာကပ်ရောဂါကြောင့်ဒီနှစ်ပါဝင်သူနည်းပါးခဲ့တဲ့သတင်းကိုတင်ဆက်ပေးကြပါမယ်ဂျာမနီကမြို့လေးတစ်ခုမှာတော့နှစ်စဉ်ပြုလုပ်နေကြလဲဖြစ်တဲ့ဆန်တာကလော့စ်တွေရဲ့ပြေးပွဲကိုဒီနှစ်မှာလဲရိုးရာမပြတ်ကျင်းပခဲ့ပါတယ်
Tamimek Kayoga Gusa Muri, Pipuan Ire, Kala Pianilu, Luzu Luego, Atanizo Shamo, Daniarema Lure, Miaji Subi, Mapie Jabo, Michanov Muya Uchoye, Apuega, Pue season to Rego, Downsu Gabare, Michanoma, Christmas Poboji, Santa Glob, Ponsam, Yo, Wissin, Tare, Three, Subambi, or Pire, Season Go, Nitai, Tizema, Chayanema, Accounted Polish Shibare, Tinikaro, Kayito Lamu, Kanta Chateja, Mukanibe, Pawin Sinu, Nangabi, Menasoso, Echan Lare, Echema, Lamoma, Tapi, Nire, Santa Glos, Ye Dole, Togo, Nepa, Tuyavare. Pomazoin, Luang Tonya, Winching Lauti, T. Sizema, Pawinle Shibime, Tinikaro, Shagana, and Nature Lauti, Luyo, Torelu, Michanov Mu, Santa Claus, a Piclaye, Okra, Hugo Cross Nagasubare. Lure Miaji Subi, Mapi Jaraha, Magane, Jui, Mutaku Pija, Luzu Luija, Tilare, and Niega, Shemyavi, T. Tapatumale, Tawin Shunai, Mahojangle, Cross Naga, Winkan Wabare. Germany ha kayoga patama lai kusamure go titi ayao thain chong nange pya pu bin me saung ne ma ro kusamu no ha tayay yay pyan tat la de a chin ni myo ne chong twet ni ya ba de lat shi a chin ti ga ro Germany ma lu paung 1.2 tan law yoga kusat khan kha ya bi tin saung du a ye twet ka le 2000 ni ba law thi ko mya pya kha da le phit par de hne le kan ya shi tha da mya phi ywe ne nange da ka tadin ni ko dai ya thon le tin sat pe kha da phit par de chi shu a pe mu ko jesu a thu wet tin shi ba de jama ro tadin tin sat tu tin ni yu ba Singapore Nangama Tiger Bang, Chutana Jinjin to a Tiger Bang and knee. Kane Pakonara, Yantata, Tiger Bang Plaster. Kankashin to a Tiger Bang Apsu, Lutambo Nazoy, Yunchimu, Yashinibari, Najian Nazan, Tiger Bang.